အမာခံသတင်းပို့နေတဲ့ဖယဲသီးတွေကိုသတင်းအချက်လက်ပေါ်မူတည်ပြီးချင်းမြင့်ဝေးပေးအပ်သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်NUG အနေနဲ့လာမယ့်နှစ်အတွင်းစစ်ရေးအရှိန်မြင့်မယ်လို့ကြေညာပြီးရဲ့နောက်ဒီဇင်ဘာ20ရက်နေ့မှာအမာခံသတင်းပေးပို့မဲ့သူတွေကိုဖိတ်ခေါ်တဲ့ကြေညာချက်ထုတ်ပြန်ခဲ့ပြီးဖယဲသီးတွေကိုဖိတ်ခေါ်လိုက်တာဖြစ်ပါတယ်အမာခံသတင်းပေးပို့သူတွေရဲ့အချက်အလက်တွေလုံခြုံမှုရှိစေရှိကအရေးကြီးတဲ့အတွက်အဲ့ဒီအချက်ကိုအာမခံကြောင်းလဲကြေညာချက်မှာဖော်ပြထားပါတယ်ကာကွယ်ရေးဝန်ကြီးဌာနနဲ့ချိတ်ဆက်ပြီးသတင်းအချက်အလက်တွေကိုလုံလုံခြုံနဲ့ပေးပို့နိုင်တဲ့အပြင်သတင်းအချက်အလက်အဆင့်အတန်းပေါ်မူတည်ပြီးချင်းမြင့်ဝေပေးအပ်မယ်လို့လည်း NUG ကဆိုပါတယ်ဒါအပြင်ဖယဲသီးတွေအနေနဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့အကာအကွယ်ပေးမှုအာမခံချက်ကိုတော်လန်ရေးကာလမှသာမကဘဲတော်လန်ရေးအလွန်ကာလမှလည်းပြပြဝဝခံစားရမှာဖြစ်ပြီးပြည်သူရှင်တွင်ခိုလုံရေးအစီအစဉ်ရဲ့အကျိုးခံစားခွင့်ကိုလည်းရရှိခံစားရမယ်လို့ဖော်ပြထားပါတယ်နွေဦးတော်လန်ရေးကာလမှာ CDM လုပ်သူတွေပြည်သူရှင်တွင်ခိုလုံသူတွေအပြင်အကြောင်းအမျိုးမျိုးကြောင့်ပြည်သူရှင်တွင်မခိုလုံနိုင်တဲ့ဖယဲသီးတွေများစွာရှိနေပါတယ်ဖယဲသီးဆိုတဲ့လူရန်စားတရက်ဟာနှွေဦးတော်လန်ရေးအတွက်အထောက်အကူများစွာဖြစ်စေတာပါဖယဲသီးဆိုတာတင်စားပြီးခေါ်ဝေါ်တဲ့စကားတရက်လေးဖြစ်ပါတယ်အပြင်ဘက်အခွန်ကစိမ့်နေပင်မဲ့ရှင်တွေကနှီးနေတဲ့လူရန်စားတနည်းပြောရရင်လူကစစ်ကောင်စီရဲ့တက်သေးရဲတွေကနေအကြောင်းအမျိုးမျိုးကြောင့်မထွက်နိုင်ပြည်သူရှင်တွင်ခိုလုံဖို့မဖြစ်နိုင်ပင်မဲ့စိတ်ထဲကတော်လန်ရေးကိုအားပေးနေတဲ့သူတွေဖြစ်ပါတယ်။နှွေဦးတော်လန်ရေးကာလမှာအဲ့ဒီလိုဖယဲသီးလူရန်စားတွေဌာနဆိုင်ရာအသီးသီးမှရှိနေတဲ့အတွက်စစ်ကောင်စီဘက်ကသတင်းအချက်အလက်တွေကိုတော်လန်ရေးအင်အားစုတွေဘက်ကလွယ်လွယ်ကူကူရရှိနေနိုင်တာဖြစ်ပါတယ်။လွန်ခဲ့တဲ့လပိုင်းအကြားကလည်းဖယဲသီးတွေကူညီတဲ့အတွက်စစ်ကောင်စီရဲ့လက်ပတ်အစည်းအဝေးမှာစစ်ကောင်ဆောင်ပြောတဲ့စကားတွေပေါက်ကြားခဲ့ပါသေးတယ်။အဲ့ဒါရဲ့အကျိုးအမြတ်ကတော့စစ်ကောင်စီဘက်ကသူတို့ရှုံးနေတာကိုဝန်ခံတဲ့စကားတွေပြည်သူလူထုသိခွင့်ရခဲ့တာဖြစ်ပါတယ်အဲ့ဒီလိုဖယဲသီးတွေကြောင့်စစ်ကောင်စီရဲ့စစ်ရေးလှည့်ဝတ်ချက်တွေကိုရရှိခဲ့လို့မစ်ရှင်များစွာအောင်မြင်ခဲ့တဲ့တာရကတွေကလည်းရှိနေပါတယ်။လာမယ့်နှစ်ထဲမှာနှွေဦးတော်လန်ရေးရဲ့စစ်ရေးအရှိန်အဟုန်ကိုမြင့်တင်မှာဖြစ်တဲ့အတွက်ဖယဲသီးတွေစီကရမယ့်သတင်းအချက်အလက်တွေကအရေးပါလာပါပြီ။အခုလို NUG ကစုချင်းငွေချင်းမြင့်မဲ့အပြင်ဖယဲသီးတွေရဲ့လုံခြုံရေးကိုလည်းအာမခံပေးမှာဖြစ်တဲ့အတွက်ဖယဲသီးတွေအနေနဲ့အားတက်စရာဖြစ်စီပါတယ်။CDM ဝန်ထမ်းတွေပြည်သူရှင်တွင်ခိုလုံတဲ့ပြည်သူရဲတွေစစ်သားတွေရဲ့အင်အားတွေအပြင်ဖယဲသီးတွေဟာစစ်ကောင်စီအမြင့်ဖြတ်တဲ့တော်လန်ရေးမှာစစ်ကောင်စီရိုင်းနေဖို့အကောင်ဆုံးအင်အားတွေဖြစ်ပါရင်ပြည်သူနဲ့အတူပြည်သူဘက်ကနေလူကိုယ်တိုင်ဖြစ်စေစိတ်ထဲကဖြစ်စေနှွေဦးတော်လန်ရေးကိုဝန်းရံတဲ့ဖယဲသီးတွေဟာအရေးကြီးတဲ့သူတွေဖြစ်ပြီး CDM တွေပြည်သူရှင်တွင်ခိုလုံတဲ့သူတွေနဲ့တန်းတူဂုံပြုထိုက်တဲ့လူရန်စားတရက်ဖြစ်တဲ့အကြောင်းတင်ဆက်လိုက်ရပါတယ်